ရှန်ကုန်မီဒီယာကနေဆက်လက်တင်ဆက်ပေးသွားမယ့်သတင်းကြောင်းရာကတော့တင်ငန်းချုံမြို့နယ်၌ပန်းကင်းစီမံချက်ဆောင်ရွက်တယ်ဆိုတဲ့သတင်းပဲဖြစ်ပါရှင်။ရန်ကုန်တိုင်းဒေသကြီးအရှေ့ပိုင်းခရိုင်တင်ငန်းချုံမြို့နယ်တွင်လူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဦးစီးဌာနမြို့နယ်ဦးစီးမှုရုံးမှမြို့နယ်တွင်ရှိဒေသခံပြည်သူများအားလူနေမှုဘဝပြေဆုံးဖို့နိုင်ငံသားကကင်ကြဆို့ပန်းကင်းစီမံချက်ဖြင့်နိုင်ငံသားစစ်စည်ရေးကမရရှိသေးသည့်ပြည်သူများနှင့်အိမ်နောက်စုလူဦးရေစရင်ပြုလုပ်လိုသူများအားရက်ွက်များအရာကွင်းစင်းပြုလုပ်ဆောင်ရွက်ပေးလျက်ရှိရာဖေဖော်ဝါရီ2ရက်နေ့နက်8နာရီမှညနေ3နာရီအထိခငယ်ရက်ွက်အုပ်ချုပ်ရေးမှူးရုံးတွင်ဆောင်ရွက်ပေးကြောင်းသိရပါသည်။အဲ့ဒီလိုကွင်းစင်းဆောင်ရွက်ပေးရာတွင်3ကကြီး12ဦး6ကကြီး18ဦးစုစုပေါင်း30ဦးအားဆောင်ရွက်ပေးတယ်လို့သိရပါသည်။တင်ကန်းချုံမြို့နယ်အတွင်းရှိအိမ်နောင်စုများမှကင်ဆောင်လက်မှတ်မရှိသူများအားနိုင်ငံသားစစ်စေးရေးကပ်ပြားများဆောင်ရွက်ပေးခြင်းအိမ်နောင်စုလူဦးရေစရင်များဆောင်ရွက်ပေးခြင်းတို့ကိုနေ့စဉ်မြို့နယ်လဝကဦးစီးမှုရုံးတွင်အခမဲ့ဆောင်ရွက်ပေးလျက်ရှိတယ်လို့သိရပါဗျ။ဒီသတင်းကိုတော့စန္နမိုးကပြဖို့ထားရပဲဖြစ်ပါရှင်။